အားလုံးမင်္ဂလာပါ UK Mastery Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions League တက်တဲ့အားလုံးမင်္ဂလာပါ Manchester United အသင်းကတော့တကယ့်ကိုစိတ်ပျက်စရာချီးစွမ်းနေဒါကျွန်တော်တနေ့လာနေညမှာ Crystal Palace ကိုရှုံးသွားတယ်ပိုဆိုတာက United က Crystal Palace ကိုဒါအိမ်ကွေးဝေးကွင်းသမိုင်းတစ်လျှောက်ပထမဆုံးကြည်နှစ်ကြော့လုံးရှုံးသွားတယ်လက်ရှိနေထားရတဲ့တရားစီအတွက်မှာပေးကို82ခုအထိရှိတယ်1988ခုနှစ်နောက်ပိုင်းမှာပထမဆုံးကြေကိုအများဆုံးပေးရတဲ့ရာသီဖြစ်တယ်။ဒါတော့မှလက်ကျန်ပွဲတွေမှာကျွန်တော်တို့ခုအာဆင်နဲ့ဂျန်နဲ့ယူကာဆင်နဲ့ဂျန်နဲ့ဘရိုက်တန်နဲ့ဂျန်နဲ့မန်ချက်စတာစီးတီးနဲ့ဂျန်နဲ့၄ပွဲဂျန်သေးတယ်။ဆိုတော့လက်ရှိအခြေအနေအရ Defensive Setup ခံစစ်ကစားပုံအသင်းလိုက်ကစားဟန်အကုန်လုံးကစိတ်ပျက်စရာပဲ။ဒါဒီနေရာမှာ Man United နဲ့ပတ်သက်လို့ပေါ့လေ။ဒါဒီ Martin Tyler ကဘာပြောလဲဆိုတော့ United အသင်းကဘလို့ပြောမလဲဆိုတော့တော်တော်ကိုဆူဆူဝါးဝါးဖြစ်နေပြီးတော့ဒါလက်ရှိအနေအထားအရဘလို့ပြောမလဲသူတို့ရဲ့ကစားမတွေရဲ့အဆင့်တန်းဟာအောက်လေဗယ်အဆင့်တန်းလာဖြစ်ပြီးတော့ပရီးမီယာလိဂ်မှာကစားတဲ့အဆင့်တန်းမျိုးမရှိတော့ဘူးလို့ဆိုလိုက်တယ် Ashley Young ဆိုဘာပြောလဲဆိုမန်ယူနိုက်တက်အသင်းမှာကစားမတွေအများစုဟာ United ရဲ့ level ကိုကစားနိုင်တဲ့အဆင့်တန်းမျိုးရှိတဲ့ကစားမတွေအများကြီးရှိတယ်လို့ဆိုလိုက်တယ်ဒါ Monday night မှာ Ashley Young က Jamie Carragher နဲ့အတူ Sky Sport မှာဒါ Fantasy အဖြစ်သူဆောင်ရွက်ခဲ့တယ်ဒီချိန်ထဲမှာတစ်ချိန်ထဲမှာပဲအခု Jamie Carragher ဆိုဘလောက်ပြောလဲဆိုကာလိုကက်ဆမီရိုဆိုရင်သူ့ရဲ့ level ဟာဆူဆူဝါးဝါးဖြစ်ပြီးတော့ဒါ MLS တို့ Saudi League ကိုပြောင်းသင့်တဲ့အဆင့်တန်းမျိုးဖြစ်သွားပြီးတော့ Premier League level လုံးဝမရှိဘူးလို့ဆိုပြီးတော့ United ကဒါတကယ်လို့များ Eriksen ဟာက Under 23ကစားမတွေကိုထည့်သွင်းကန်ရင်တော့ဒီလောက်မဆိုးဘူးလို့သူပြောလိုက်တယ်ဟုတ်လဲဟုတ်တယ်လေ Crystal Palace ဆိုအသင်းမျိုးကို Prime Barcelona လို့အသင်းမျိုးဖြစ်အောင်မင်းကကစားသွားတဲ့အချိန်ကြီးကတော်တော်ကိုဆူဆူဝါးပဲဒီနေရာမှာ Manchester United ကအခုသူတို့တမိုင်းမှာ2014ခုနှစ်မှာ Sir Alex Ferguson နေရာမှာ David Moyes ကိုခန့်လိုက်တယ်အဲ့ David Moyes လက်ထက်မှာ Man United ကယာတီအကုန်ပေါ့လေ Ryan Giggs ကယာတီကုန်တွေကင်သွားတာမှန်တယ် David Moyes လက်ထက်အဲ့ယာတီဟာ Total 64မှာယာပြီးတော့ယာတီအဆုံးသတ်မှာအဆင့်ခွန်နဲ့အဆုံးသတ်တယ် So Ferguson က Manchester United ကိုကင်သွားတဲ့နှစ်ပေါင်းတစ်လျှောက်လုံးပါအဆင့်3အောက်တကားမှမရဘူးအမဘေးချန်ပီယံ18ချိန်13ချိန်ရတယ်အဆင့်3အောက်တကားမှမရဘူးနဲ့ဒုတိယနဲ့တတိယတတိယတော့မှနောက်ပိုင်းနှစ်တွေမှာ Man City နဲ့ Chelsea ကြောင့်ဖြစ်သွားတာဆိုတော့ Ferguson လက်ထက်မှာဖလား13လုံး Premier League မှာ Champion ဖြစ်ပြီးအဆင့်3အောက်မရောက်ဘူးတဲ့အချိန်မှာ David Moyes ကအဆင့်9နဲ့ United ရဲ့ဒီဘက်ဆယ်စုနှစ်မှာဒါဘယ်လိုပြောမလဲဆိုတော့ဒီအဆိုးဝါးဆုံးအဆင့်ဒါပေမဲ့အခုလက်ရှိတန်ဟာရဲ့အခြေအနေကတော်တော်ဆူဆူဝါဖြစ်ပြီးတော့ရာသီကုန်မှာဒီထက်ဆိုးနိုင်တယ်။ Ferguson ကသူ့ရဲ့နောက်ဆုံးပေါ့လေ Ferguson era မှာ Man United ကဒါ2017မှာအဆင့်2 2012မှာတော့2012မှာအဆင့်2 2013မှာသူတို့ Champion ဖြစ်တယ်။အဲ့နောက်ပိုင်းမှာ David Moyes အသင်းကအဆင့်9နဲ့64မှာ Luis Van Gaal ကအဆင့်4နဲ့ရမှတ်80 Luis Van Gaal ကနောက်တရာတီမှာအဆင့်5နဲ့66 Mourinho ကအဆင့်6နဲ့69 Now ဒေါက်တာနဲ့မော်ရီညိုကအဆင့်နှစ်နဲ့81မှတ်ရပြီးတော့ဆိုရှာနဲ့မော်ရီညိုနှစ်တဝက်တဝက်မှာဆိုရှာကအဆင့်6ရမှတ်66အခုပြီးတော့ဆိုရှာရဲ့တရားသီးမှာအဆင့်3နဲ့66ရပြီးတော့မှအဲရစ်တန်ဟာကတော့ဒါထုံးစံတိုင်းပေါ့လေဒါပြီးခဲ့တဲ့ရာသီမှာအဆင့်3ရတယ်ဆိုတော့အခုမန်ချက်စတာယူနိုက်တက်ကတော်တော်ကိုဆူဆူဝါဖြစ်တဲ့အချိန်မှာအခုဘာဖြစ်နေလဲဆိုအသင်းကတော်တော်ကိုဆိုးပါတယ်မှာတန်ဟက်ကကစားမတွေနဲ့အဆင့်မပြေဘူးအသင်းကလည်း discipline မကောင်းဘူး coaching ပိုင်းမှာလည်းအားနေတယ်ဒါပေမဲ့ report တွေအရ Man United က Eric Ten Hag နဲ့ဆက်ပြီးလက်တွဲနိုင်ဖို့ရှိတယ် Inyo Groups ကဒါပြီးခဲ့တဲ့နှစ်ကသူ့ကို supporting တိတ်နွေးတဲ့အတွက်ကြောင့် DRT မှာသူ့ကိုထပ်လုပ်ပေးပြီးတော့ဆက်ပြီးထားနိုင်ဖို့ရှိတယ်လို့ဆိုထားတယ် Thomas Tuchel ကတော့ Man United ကိုစိတ်ဝင်စားနေတယ်တကယ်လို့အဆင်မပြေရင် Chelsea နဲ့ပြန်ဆက်သွယ်မယ်ဆိုတဲ့သတင်းတွေတက်နေတဲ့အချိန်မှာ Manchester United မှာနောက်ထပ်ဒီစိတ်ပျက်စရာသတင်းတစ်ခုတက်လာတယ်အဲ့ဒါကပါလဲဆိုတော့ဒီ Footy Report မှာဗာပြောတာဆိုEvery Ten Hag ရဲ့ဒီဟိုတနေ့ရပဲလေးစက်ကစားသွားတဲ့ပွဲမှာ Juni Ivan ရဲ့ fitness ပေါ့လေ fitness test က fail ဖြစ်တယ်။ Juni Ivan ဟာပဲလေးစက်ပွဲမှာပါဝင်ကစားနိုင်မဲ့ fitness test ရဲ့ level က fail ဖြစ်တယ်။မအောင်ဘူးဗျာသူ test ကဒါပေမဲ့ Manchester United ကလုံးဝလူမရှိတဲ့ကြောင့် Every Ten Hag က Juni Ivan ကို Casemiro နဲ့တွဲကစားဖို့ဆုံးဖြတ်ပြီးတော့ကစားခိုင်းတယ်။အဲ့ဒီချက်နဲ့ပတ်သက်လို့တော်တော်များများကဒါလက်ရှိမှာကျွန်တော် Manchester United တယောက်ပေးတဲ့တယောက်တွေတော်တော်ကိုဆွဆွွားအခြေအနေမျိုးဖြစ်လာတယ်။ဆိုတော့ဒါယာပြဿနာတွေကသူ့အတွက်တော့ဟုတ်ဆိုပေမဲ့ question က Man United စာဂျင်ရက်ကလစ်ကမနစ်ကဘလူးပဲပတ်ပူတာတွေမပတ်မှုတာတွေအကုန်မိထားလိုက်ဒီနီးပြအနေနဲ့သူရှေ့ဆက်သွားတဲ့လား
ဒီနည်းပြကရောသူတို့ကို right direction ဖြစ်ဆွမ်းဆောင်ပြီးမှာ okay ဒီထိတ်တန်းကစားမတွေထက်ရောက်လာရင်တော့မှဒီနည်းပြနဲ့ရောလွဲပါမယ်ကျွန်တော်ပြောချင်တာအခုကက်ဆမီရိုကိုတခြားအသင်းပို့လိုက်ဒီလောက်ဆိုးချင်မှာဆိုးမှာကက်ဆမီရိုလုတ်ပြနေပြီဒါပေမဲ့ဒီအသင်းမှာကစားမတွေအားလုံးကလက်လျှော့လိုက်တဲ့ပုံစံမျိုးဖြစ်တော့ Eric Ten Hag ကို Manchester United နောက်တရာတည်ဆက်ထားပြီးတော့အသင်းနဲ့လက်တွဲမလား Ten Hag ကရော United ကိုထပ်ပြီးတော့နောက်တစ်ဆင့် level ရအောင်ဆွမ်းဆောင်ပေးမယ်သူလားဒါမှမဟုတ်ရှင် United မဖြစ်မနေနီးပြပြောင်းသိပြီလို့ထင်လား Andy Cruz ကဘယ်လိုဆုံးဖြတ်ချက်ချမလဲမသိပေမဲ့ Man United အပြစ်သက်တင်နေဘယ်လိုထင်ကြလဲတဟနေရမဖြစ်မနေပြောင်းလဲလုပ်ဖို့လိုပြီလားအခွင့်အရေးထပ်ပေးသင့်လားတကူလောလောဆယ်မှာ Thomas Tuchel က option အကောင်းဆုံးဖြစ်နေတယ်ဘယ်လိုထင်ကြလဲကိုယ်မှမဝင်ရောက်မချက်ပြရပါအားလုံးကျေးဇူးတင်ပါတယ်